မရဘူးရပြုကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇဏကာမိဝင်သားကြီးကိုကျင့်အဘိဓမ္မာအပိုင်း6လောဘအကြောင်းလိုချင်မှုသဘောသည်လောဘသည်ထို့ကြောင့်လောဘသဘောလိုချင်ဟောဟုဆိုခဲ့သည်လိုချင်ဆိုတော့လဲကမ္မကုံဆိုင်ရာလိုချင်မှုမျိုးကိုသာလောဘဟုဆိုသည်နိဗ္ဗာန်ကိုလိုချင်မှုတရားကိုလိုချင်မှုစာပေတက်ချင်မှုဆင်းရဲသူမြောက်ကိုပေးကမ်းလို၍ပစ္စည်းဥစ္စာကိုလိုချင်မှုစသောကောင်းသောအရာ၌လိုချင်မှုမျိုးကလောဘမဟုတ်နောက်၌ပြမည်စန္ဒသဘောသာဖြစ်ပေ၏လောဘ၏အခြားနာမည်များဤလောဘကိုပေမဟု၎င်းတဏှာဟု၎င်းယာကားဟု၎င်းတမှုတရားဟု၎င်းအမျိုးမျိုးနာမည်တက်၍ပြောဆိုသုံးဝန်ကြ၏ပေမဟုသောအမည်ကိုသာသမီမောင်နှမညီအကိုသမီးခင်ပွန်းစသောအိမ်သူအိမ်သားချင်းဆွေမျိုးသားချင်းချစ်ခင်မှုနှင့်ဆွေလိုမျိုးလိုချစ်ခင်မှုတို့သုံးနှုံးကြရသည်ပေမဟုသောစကား၌ချစ်ခင်ခြင်းဟုအဓိပ္ပာယ်ရ၏ဤချစ်ခြင်းမျိုးကိုပင်တန်ရောစဉ်ဟုလည်းတမျိုးခေါ်ကြသည်တန်ရောစဉ်ဟုသောစကား၌ကျိုးဟုအဓိပ္ပာယ်ရ၏ကျိုးဖြင့်ချီနှောင်ထားသကဲ့သို့တယောက်နဲ့တယောက်မခွဲနိုင်မခွာရက်နိုင်အောင်ချီနှောင်ခြင်းဟုဆိုလိုသည်အစင်အတန်းအနက်အရသာအတွေ့ဤ၅ပါးကိုလူအများလိုလူလားအပ်သောကြောင့်ကာမဂုဏ်၅ပါးဟုခေါ်၏ကာမလူလားအပ်သောဂုဏအနှောင်အဖွဲ့ဓမင်းစာရင်ငတ်တကဲ့သို့ထိုကာမဂုဏ်အာယုံများကိုတာမန်လူချင်းယုံတာမကဘဲကက်ကက်တက်တက်ငှချင်းကိုတဏှာဟုတုံးဆွဲယုံမကမိမယောက်ျားတဦး၌မရမကတွေ့ကက်နေသူကိုတဏှာယူလေခေါ်ကြလေသည်တဏှာဟုသောစကား၌တက်မှတ်ချင်းငှချင်းဟုအဓိပ္ပာယ်ရ၏ထိုကမကောအာယုံ၅ပါးတို့တွင်အတွေ့အာယုံမေထုံမှုကိုအလွန်လိုလားရာ၌ရာကားဟုသုံးဆွဲကြပြန်သည်ရာကားဟုသောစကား၌ညစ်ကက်ခြင်းဆွဲလန်းခြင်းဟုအဓိပ္ပာယ်ရပြန်ရာကားအဝိကိုစိုးရင်ဖြင့်စိုးသောအခါဆွဲကက်တဲ့ကဲ့သို့တယောက်အပေါ်၌ဆွဲလန်းနေသောလောဘဤကားစသောမဟုတ်လောကသုံးကိုလိုက်၍ခွဲခြမ်းသည်တစ္ဆာလေးပါခွဲခြားခန်း၌ကဤလောဘကိုတမှုတရားဟုသုံးနှုံးပြန်သည်တမှုတရားဟုသောစကား၌ဒုက္ခပစ်ချောင်းဒုက္ခလောင်းဟုအဓိပ္ပာယ်ရပြန်၏ပြခဲ့သောပေမတဏှာရာဂဟုခေါ်ဆိုရသည့်လောဘမကင်းနိုင်သောကြောင့်သာတန်တရား၌ဆင်းရဲဒုက္ခနှင့်ရှင်တွဲ၍တဝဲလေလေနေကြရသည်ယခုကတူတူငါငါတွေးနေကြဖြစ်သောဒုက္ခကြီးငယ်အသွေးသွေးသည်ဤတဏှာလောဘတမှုတရားကြောင့်သာဒုက္ခဖြစ်ရကားလောဘကြီးလျင်ဒုက္ခကြီးလောဘငယ်လျင်ဒုက္ခငယ်ဤလောဘမရှိလျင်ဒုက္ခမရှိတော့ဘီဟုဆိုလိုသည်ဤလောဘနှင့်အတူဖြစ်ရသောစိတ်ကိုလောဘစိတ်တဏှာစိတ်တန်ရောစဉ်စိတ်ဟုခေါ်၍လူကိုလည်းလောဘကြီးသူတဏှာကြီးသူရာဂကြီးသူတန်ရောစဉ်အာကြီးသူဟုခေါ်ဝေါ်ရလေသည်တဏှာလောဘနောက်မဆုတ်ဘုံဤတဏှာပေမတမှုတရတန်ရောစဉ်ဟုခေါ်ရသောလောဘသည်တရားဖြင့်မထိန်နိုင်ဘဲသူ့အလိုဆန္ဒအတိုင်းသာဦးစားပေးလိုက်ပါမူမိသည့်အခါမှနောက်ဆုတ်မည်မဟုတ်နွားကလေးပောက်ကစားဥโจသည်ကြီးလေရှည်လေဖြစ်တဲ့ကဲ့သို့ပရိဒရေကပင်မျိုးစေ့ပါလာခဲ့သောဤတဏှာလောဘသည်လည်းအရွယ်ကြီးလေလောဘကြီးလေပင်ဖြစ်ထိုကဲ့သို့လောဘကိုမတားဆီးနိုင်သူဇေယအိုကြီးတို့အတွက်
ရောင်ကြီးလျင်ငိုက်လူကြီးလျင်မိုက်ဟုပြောစမှတ်ပြုကြသည်စားငံရေတော့ဖွားမြင်ဒီကစား၍မိဘချစ်ရဆွေမျိုးညာတိချစ်ရနှင့်ချစ်လက်စတီထွင်ကအတော်ကြလျင်ကစားပေါ်ချင်းချင်းချစ်ရမိတ်ဆွေချင်းချစ်ရစသဖြင့်ဝမ်းတွင်မှာဓမ္မတာတရားကအချစ်ကိုလမ်းပြနေသောကြောင့်ရေငက်ငက်ရှိစားငံရေကိုတောက်လိုက်ရာတောက်ဖီးကာမတာရေငက်ငက်သည့်အတွက်ထရွေတောက်တောက်လေငက်လေဖြစ်တဲ့ကဲ့သို့ကာမဂုံအာယုံတွေကိုငက်ငက်ရှိ၍လိုက်စားခါမှတာရွေငက်ပြီးလျင်အပြစ်မမြင်နိုင်ပဲချစ်ပင်လေတဲ့၌ဝဲလှဲ့၍နေကြရလေတော့သည်အချစ်အချစ်ချစ်တိုင်းချစ်၍ချစ်လေချစ်လေချစ်မပြေဒီစားငံရေနောက်ငတ်တိုင်းတောက်ကတောက်လေတောက်လေငတ်မပြေတို့ပေမအရာတဏှာဖွဲ့ရထိုအချစ်လဲအပြစ်မမြင်မစင်ခြင်းပဲချစ်လျင်ပျော်နိုးချစ်စပြိုသည်ချစ်ရိုးချစ်စင်ချစ်လန်းသည်ရှေးပညာရှိပြုပိုင်း6 BB